များတွေက AI profile အမိုက်စားလေးတွေရနေပြီကိုကအခုချိန်ထိကိုမေးချိတ်လို့မရသေးဘူးဆိုပြီးတော့ဖြစ်နေတဲ့သူတွေအတွက်ကိုအသက်ဒီဗီဒီယိုလေးထဲမှာလာပြီးတော့ပြောပြပေးသွားပါမယ်ဆိုတော့အသက်တို့တွေဒီရှေ့မှာ AI profile လေးတွေလုံနီးမျှဝေခဲ့တဲ့အခါမှာဆိုလို့ရှိရင်တချို့တွေမေးနဲ့ချိတ်လို့မရဘူးဆိုပြီးတော့ဖြစ်နေတယ်အဲ့ဒါဒီအသက်တို့ Google account ကိုအရင်ဦးဆုံး sign in လုပ်ပေးရမှာဖြစ်ပါတယ်ဆိုတော့အသက်ပြောခဲ့တဲ့အတိုင်းပဲ Play Store ကိုသွားမယ်နော်ဒီလိုမျိုးလေး Play Store ကိုသွားမယ်ပြီး app ကို install လုပ်မယ်လုပ်ပြီးသွားပြီဆိုလို့ရှိရင်image creator လေးတွေကိုသွားမယ်တကယ်လို့ကိုကပေါ့နော် image creator ကိုမတွေ့ဘူးဆိုလို့ရှိရင်အောက်မှာပြထားတဲ့ဘားတန်းလေးတွေကမှ app ဆိုတဲ့ကိုတွားလိုက်ပေါ့နော် app ဆိုတဲ့ကိုတွားလိုက်လို့ရှိရင်အဲ့မှာ image creator ဆိုတာလေးတွေ့လိမ့်မယ်အဲ့ကျတော့မှအဲ့ဒီ image creator လေးကိုဝင်လိုက်မယ်ဝင်ပြီးသားပြီဆိုလို့ရှိရင်အသက်နမူနာပြပေးထားတဲ့ prompt လေးကိုကိုကရိုက်ပြီးတော့ထည့်လိုက်မယ်ထည့်လိုက်တဲ့အချိန်မှာဆိုလို့ရှိရင်အသက်ကနမူနာပေးထားတာဖြစ်တယ်ကိုကကိုယ့်ရဲ့နာမည်လေးတွေနောက်ပြီးတော့တခြားကိုထည့်ခြင်းတဲ့ပုံစံမျိုးလေးတွေအဝတ်စားအယောင်လေးတွေဒီလိုမျိုးကိုယ်စိတ်ကြိုက်ချိန်ပြီးတော့မှပေးလိုက်မယ်ပေးပြီးသွားပြီဆိုလို့ရှိရင် join account ဆိုတာကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အချိန်မှာအခုလိုမျိုး box လေးပေါ်လာလိမ့်မယ်အဲ့လိုမျိုးပေါ်လာပြီဆိုလို့ရှိရင် Microsoft account ဆိုတာရဲ့ဘေးက sign in ဆိုတာလေးကိုဝင်ပေးလိုက်ပါโอเคပြီးသွားပြီဆိုလို့ရှိရင်တော့အခုပြခဲ့တဲ့အတိုင်းပဲအစင်းစင်ဝင်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်အသက်တို့ Google account လေး sign in လုပ်ပြီးသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့အသက်တို့တွေဒီခုနကဘတ်ပြန်ထွက်လိုက်မယ်ဘတ်ပြန်ထွက်ပြီးတဲ့အခါမှာကိုအစောပိုင်းမှာပေးခဲ့တဲ့ prompt လေးပေါ့နော်အစားဗာလေးထုတ်ပေးပါဆိုတော့ပေးခဲ့တဲ့ prompt လေးရဲ့အောက်မှာရှိတဲ့ join and create ဆိုတာလေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်တော့အသက်တို့တွေကိုထုတ်ခိုင်းလိုက်တဲ့ပုံလေးကိုသူကထုတ်ပေးလာမှာပဲဖြစ်ပါတယ်โอเคဆိုတော့သူများတွေက AI profile တွေလုပ်လို့ရနေပြီကိုကမရသေးဘူးဆိုတဲ့သူလေးတွေကအခုအသက်ပြောတဲ့နီလန်လေးတိုင်းပဲသွားပြီးတော့လုပ်ကြည့်လိုက်ပါအားလုံးအဆင်ပြေကြပါစေကျေးဇူးအများကြီးတင်ပါတယ်ဒီချက်သက်ပါရှင်